ဟယ်လိုမင်္ဂလာပါ။အကျွန်တော်ကတော့ထုံးစံနိုင်မယ်ပေါ့နော်။ကိုပညာပြောကျွန်တော်ကတော့ထုံးစံနိုင်ကျွန်တော်ပဲဖြစ်ပါလေ။အာဒီကကျွန်တော်တို့ငါးကန်တမလိုင်းမှာအာငါးလာများလာဖြစ်ပါလေပေါ့နော်။ Oh my god! Wow! အဲငါးလာများလဲဟာကိုကျွန်တော် vlog ရိုက်တာဖြစ်ပါလေလို့ဆရာတယောက်ကြီးရဲ့ငါးများပုံများနီးငါးဘလောက်ထိရလဲဆိုတာကျွန်တော်ပြောပြမှာဖြစ်ပါလေလို့အာဘလို့မျိုးဘလောက်တီကျွန်တော်စူးစမ်းမှာငါးများနေလဲဆိုတာအာတစ်ချက်ကြည့်ကြည့်ပါအားလုံးဘိုင်ဘိုင် Stop it get some help ကဲဒီတော့ဆက်ခဏဖြစ်ပါလေအာစူးစမ်းနေပါလေငါးကြီးဆဲတော့မှာဖြစ်ပါလေမကြည့်ပါအောင်အာငါးများနေတာဖြစ်ပါလေဘောနော်ဗီဒီယိုရိုက်နေရလားဗီဒီယိုလည်းရိုက်နေပါလေဒီမှာဒါဆက်ခဏဖြစ်ပါလေမကြည့်ကျွန်တော်တို့ရထားတဲ့ငါးတွေအများကြီးပဲဘောနော်ဒီထဲမှာအပြည့်ရှိပါလေလို့မကြည့်ပါအောင်အာမိမြောင်မိမလားလို့မမိပါဘူးဒီကစကွန်ကြည့်ပါဦးလည်းချောင်းတော့ဟယ်လိုအဲဟုတ်ပြီအာဒါတော့ဆက်ရှင်းဖြစ်ပါလေဆက်ရှင်းတော့ဒီဖက်ချမ်းပါဗောနော်ဆောနာဖက်ဆက်ခနောနာဟိုဖက်အနေများနေတာဖြစ်ပါလေဟိုဖက်ချမ်းပါဗောနော်အခုဒီဖက်တော့ဆက်ရှင်းဗောနော်ဆက်ရှင်းတော့ဒီမှာများနေတာဖြစ်ပါလေကြည့်ပါဒီဘလောက်များရထားတယ်ဆိုချက်တော့ရှိုးကြအောင်အာဒီမှာငါးအများကြီးပဲဆက်ချက်ဆက်တော့ကြည့်အဲမာជីជីជីတွေအိုးជីជីတွေပဲဖြစ်ပါလေဗောနော်အာဒါတော့ဆရာရှယ်များနေတဲ့နေရာဖြစ်ပါလေတော်လေးရတယ်ဗောနော်ခဏကြိုက်တယ်အများကြီးထက်ရဖို့စီစဉ်ရှိပါလေဒီများနေတဲ့ style design ရတော့ရှယ်ပဲဖြစ်ပါလေဗောနော်အာမြန်မာနဲ့နှွေးထယ်ဒီနဲ့အာရှယ်ပဲဖြစ်ပါလေဆရာအညောညောတယ်လေးပါလေးပြောပါအောင်အဲโอเค nice ဟိုဒီရတော့ကျွန်တော်ကကင်စားရပါတော့ကြည့်ပါဦးရှယ်ပဲဟာတာတော့အီးစိတ်နေပဲငါကြည့်ကြည့်ပဲနော်မကြည့်ငါကင်နေဆရာမဆက်လုပ်ဖြစ်ပါလေဒီမှာလည်းတယောက်ဟိုမှာလည်းတယောက်ပေါ့နော်မဆရာတမနေရတော့ဟိုဘက်မှာများနေပါတော့ဒါတော့ကျွန်တော်တို့ငါကင်လာဖြစ်ပါတယ်လို့အာဆက်လုပ်လိုက်ရဖြစ်ပါလေခါကြိုက်စားပါဘောနော်ကြည့်ပါဦးနီကက်ရိုက်ပြမယ်နော်ကြည့်အော်ရှယ်ပဲရှယ်ပဲအော်ရှယ်ပဲအာရှယ်ပဲဖြစ်ပါလေ No ကဲကျွန်တော်ကင်မိပြီဆိုတော့မှအားရပါရဆွဲပါလေလို့မှာဆက်ချက်ဖြစ်ပါလေဆက်လုပ်ဟုတ်ဆက်ကောညမန်လေးနဲ့တော့အာရှယ်ပဲဟိုကြည့်ပါဦးလက်မှာတကလည်းဖဲ့မှာစားနေပါလေလို့ဟာညာမယ်နော်မငါးရင်းငယ်တီးတယ်မောင်ရတီတိုးစရာတွေအားအများကြီးပဲဗျာစားစရာတော့အားလို့ဆက်ရှယ်တော့ရှယ်ပဲဆက်လို့လဲရှယ်ပဲအားကျွန်တော်အားရပါရစားနေတာဖြစ်ပါလေတို့ကွန်ဖြစ်ပါလေမငါရပါလေဒီကောင်ငါမိတယ်ပေါ့နော်ကြည့်ပါငါရရလို့ကွာဒီပါဒီမှာဒီမှာဆက်ဆက်ဆက်တကောင်လွတ်သွားပြီဩတကောင်လွတ်သွားပြီပေါ့နော်ငါကောင်ချစ်တော့ဖြစ်ပါလေဒါပေမဲ့တကောင်လွတ်တော့တကောင်လည်းရမှာဖြစ်ပါလေကြည့်ပါဦးအာဆက်ခွန်ဖြစ်ပါလေဆက်ခွန်ဆက်ခွန်အာကြာပါပြီလို့ What What the fuck ဒါတော့မုတ်ချုပ်ပြီပေါ့နော်ဒါပြန်ဝတ်လို့နေပါလေဒီထက်မှာငါတော့ဒီနေ့တော့ဒီလောက်ပဲရတယ်ပေါ့နော်ဟဲ့လားတမန်အကောင်ရပြီပါပြီမဆက်ချက်ဖြစ်ပါလေဒါတော့စခွန်ပါနော်ဒီထဲမှာအပြည့်ရှိတယ်ဘလုံးငါးဒီထဲမှာအများကြီးရှိတယ်ဒါကျွန်တော်တို့မထောသေးပါဘူးခဏထောက်မှာဖြစ်ပါတယ်ထောက်ပြီးမှတခြားပေါင်းမပနိုင်ပိတ်တာရတယ်ဆိုတာထပ်မပြောပြမှာဖြစ်ပါတယ်လို့ Oh my god အဲဒါဒီထဲဟာပါနော်ကျွန်တော်ထုံနေတာဖြစ်ပါတယ်ဟာဒါတော့ဘလုံးပနိုင်ပိတ်တာလောက်တော့ရှိမှလည်းမသိဘူးနော်တော်များတယ်ပါနော်ဒါလည်းဒီမှာထဲမှာဖြစ်ပါတယ်တော့ထဲမှာဖြစ်ပါလေဘလို့တော့ဒီငါရတယ်ငါလေးဖြစ်ပါလေအများကြီးဘလို့ဒါ You can do it Nice ဒီလည်းအများကြီးပဲအော်မလေးအော်နေတာမဟုတ်ဘူး